ရန်ကုန်မြို့ကျောင်းတကျောင်းမှာတော့အခြေခံပညာအထမတန်းဖြည့်ဆို့သူ44ရာခိုင်နှုန်းကျရှုံးခဲ့ပါတယ်ခင်းနှင်းဖြူဆို့ပြစ်ပို့ထားပါတယ်ရှင်ဒီနေ့ဧပြီလ18ရက်နေ့မှာအခြေခံပညာမူလာတန်းနဲ့အလဲတန်းအောင်ခြင်းတွေထွက်ရှိခဲ့ပါတယ်အခြေခံပညာမူလာတန်းတွေကစတုထာတန်းနဲ့အလဲတန်းတွေကအထမတန်းနှစ်တန်းကိုအစိုးရစစ်စစ်ဆေးခဲ့ရကြအောင်အခုလိုကျရှုံးခဲ့ရပါအစိုးရစစ်ကတော့ခရိုင်ရနေပြီးတော့ကင်တွယ်လိုက်တဲ့အချိန်မှာကလေးတွေကစာကြည့်ရတဲ့အပိုင်းတွေများသွားတယ်ပြီးတော့အဲ့ဒါကလည်းဟိုနှစ်ဆပိုင်းဇူလိုင်ဩဂတ်စ်လောက်မှတည်ရတော့အဲ့ဒီအချိန်ကျမှကလေးတွေကငိုကအောက်တန်းတွေမှာအခြေခံတွေတိတ်မပိုင်းမနိုင်ပဲနဲ့အောင်းအောင်လာတဲ့ကလေးလေးတွေပါနေလို့သူတို့တွေရုခရောက်ပြီးခုလိုဖြစ်သွားတယ်လို့ထင်ပါတယ်အခြေခံပညာ9ရန်6တန်းနဲ့9တန်းတွေကတော့တရားရဂိုင်းတော့အောင်မြင်မှုရှိပြီး9ရန်ကတော့99ရဂိုင်းတော့အောင်မြင်မှုရှိခဲ့တယ်လို့ဆက်ပြောပါတယ်အခုလို10တန်းကအစိုးရစစ်ဖြစ်သွားတာကြောင့်10တန်းကိုတက်မဲ့ကလေးတွေအနေနဲ့ကြိုတင်ပြင်ဆင်ထားဖို့လိုတယ်လို့အကြောင်းသားမိဘတအုပ်ကပြောပါတယ်9တန်းအောင်10တန်းတက်မဲ့တမီးပြန်ရတော့ရေဒီဝိုက်လေရေဒီဝိုက်ဆိုတော့အင်းနဲ့အတိုင်းနဲ့အားလုံးကိုကြိုတင်ပြင်ဆင်လာတယ်အခုကြရှုံးခဲ့တဲ့၄ရက်နဲ့၈တန်းကလေးတွေအနေနဲ့လာမယ့်မေလ14 15 16ရက်နေ့များမှာပြန်လည်ကုစားဖြည့်ဆို့သွားရမှာပါကျမခင်းင်းဖြူဆိုပါ